Shane nipang tan mao mya swa ga chao phit yau jwin ni mi rong chao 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 yu shi chao yu me chao phit yau jwin ni chang go chao khit yau kha pi da pinya shin chao phit yau jwin pi da pinya shin mi rong chao khwe cha de pinya shin ni da yau bi tanan pe swin lwe sa ran phat cha mu go swin la nei ni ma zin ba me lo ti ya ba de swin ni mu go po ba taung UNESCO ka ba long sa ya ami ka ba scan da data ma pi lou da phit pi patama u song a chein a pi pi sa ya ni la kan swin ni wae phit de lo ti ya ba de tha na ngan ne tiyo na ngan do ga pinya shin ni ta yau cha pi mi ma na ngan bumi be da a tin tet do u si thana ne yang go ကတော့ဘူမိပေရာဌာနစရဲအဖွဲ့အစည်း၃ဘဲတို့ပူးပေါင်းပြီးဇွန်လ၂ရက်နေ့ကနေ၄ရက်နေ့အထိပြုလုပ်မှာဖြစ်ပါတယ်။ပုတ်ပါဒေတာကန်ဘူမိပေရာရုက္ခပေရာတတပေရာဘွဲရလူငယ်တွေကိုတက်ရောက်ဖို့ဒေတာဖွံ့ဖြိုးရေးအတွက်ဖိတ်ခေါ်ထားတယ်လို့လည်းပုတ်ပါတောင်အမိကဘာစကန်းသာပထမဆုံးအကြိမ်ပြည်ပဆိုင်ရာညီလာခံဖြစ်မြောက်ရေးကော်မတီရဲ့ဦးတန်းထွန်းကအခုလိုပြောပါတယ်။အဲ့မှာအဓိကသင်တန်းပေးမယ်စကန်းဖတ်မယ်။သင်တန်းပေးမှာခုနကကျွန်တော်ပါရရည်ပါတယ်မိတော်ပညာပါမယ်။ကျောက်ပြေကျော်ရရှိကျောက်ပြေကျင်းပညာပါမယ်နော်နောက်ပြီးတော့ကျွန်တော်တို့အဲဆရာဘောကျောက်ပြေရုပ်ကျင်းသစ်ပင်နေပညာရဆိုင်ရပါမယ်နော်အဲ့ဒါလေးပါမယ်နောက်ပြီးတော့အမိကဘာကစမ်းတာဆိုင်ရပညာရပါမယ်နော်အဲ့ဒါလေးပေါ့အဲ့ဒါလေးကိုအဲချိုင်းနဲ့တရုတ်နဲ့ဩစတြေးလျကเนี่ยยูเนสโกก็ปัญญาชนีลาเต็มเลยดาริยะเราพวกแก่เมจองอยู่ในอารมณ์อ่ะตักกะโตอดีริยะเนาะมีกีฬาตักกะโตโตจองนี้ตักกะโตโตผ่านตักกะโตไอ้ตักกะโตเนี่ยตะนี่มาตรุว่าตรุนาอีริยามาชื่อเนี่ยอมิกบาสะคันมาอติติชูจองท้ายมาหมดรู้ตรุใส่ค้านนะเนาะไอ้เจนเราอ่ะตตออุซีเนี่ยภูมิไตปันเนี่ยตตออุซีฐานะเนี่ยရန်ကုန်တက္ကသိုလ်ဘူမိဒာဌာနရဲ့နောက်ပြီးတော့ဘူမိဒာလေးရဲ့သတ္တရိစ္ဆဖွေဦးစီးဌာနပေါ့နော်ဘာသာရပေါ့ဒီကျွန်တော်တို့အားလုံးပူးပေါင်းပြီးတုပ်တယ်ဒါမဲ့ကျွန်တော်တို့ကအဲ့ဒါသင်တန်းဟာနော်ပထမတည်းရဲ့ဇူလ2ရက်နေ့ကလက်ချာတွေပေးမယ်နော်ပုတ်ပါတောင် UNESCO ကမ္ဘာလုံးဆိုင်ရာအမိကဘာစကန်းသာဖြစ်မြောက်ရေးကော်မတီကိုမြန်မာနိုင်ငံဘူမိသိပ္ပံအသင်းရန်ကုန်တက္ကသိုလ်ဘူမိပေရာဌာနဟိုတယ်နဲ့ခီးသွွာလာရေးဝန်ကြီးဌာနတက်တော်ဦးစီးဌာနတက်တူရင်ဝန်ကြီးဌာနတွေနဲ့2016ခုနှစ်အောက်တိုဘာလအတွင်းကဖွဲ့စည်းခဲ့တာဖြစ်ပါတယ်။လုပ်ငန်းဆောင်ရွက်တာကို2016ခုနှစ်ဒီဇင်ဘာလကစတင်ခဲ့တယ်လို့သိရပါတယ်။ပုတ်ပါတောင်ဒေသအတွင်းမှာဘူမိပေရာနဲ့ပတ်သက်တဲ့ကြောက်တောင်တွေ၊ကြောက်အမျိုးအစားတွေ၊ကြောက်ဖြစ်ရုပ်ကျွင်း၊သစ်ပင်ကြီးတွေ၊ကြောက်ဖြစ်ရုပ်ကျွင်းဖြစ်နေတဲ့တရိတ်ဆန်တွေရဲ့မေးရိုးတွေ၊သွားရိုးတွေအပြင်ရှေးခေတ်ဓလေ့ရိုးရာအသုံးဆောင်ပစ္စည်းတွေ၊ဆေးဘက်ဝင်အပင်မျိုးစုံတွေစတာတွေကိုတွေ့ရှိမှတ်တမ်းတင်ထားတယ်လို့သိရပါတယ်။မျိုးဆက်တဲ့လူငယ်များသူတည်တနာပြုလုပ်နိုင်ဖို့အတွက်ရှာဖွေတွေ့ရှိတဲ့ကြောက်ဖြစ်ရုပ်ကျွင်းတွေကိုသူတည်တနာအစာအုပ်တစ်ခုနဲ့သဘောပြရိုက်တစ်ခုကိုပါတည်ဆောက်နိုင်ဖို့ရည်ရွယ်ထားသလိုပုတ်ပါတောင် UNESCO ကမ္ဘာလုံးဆိုင်ရာအမိကဘာစကန်းသာဖော်ဆောင်နိုင်ဖို့ရန်စစ်တမ်းကောက်ယူမှုဟာ900ခန့်လုံးပြီးစီးနေပြီးမိုးမကုန်ခင်အထိ area အကုန်ပြီးအောင်လှုပ်ဆောင်နေတယ်လို့လည်းသိရပါဗျာ။